ဒီကျွန်တော်တို့ကအရေးအတွက်တော်တော်များများကိုသူတို့ကချထားခဲ့တယ်ပေါ့နော်စီကောင်းစီတွေကဟိုရူးရူးတန်းဆုတ်တာမဟုတ်ဘဲနဲ့တော့ဟိုကျွန်တော်တို့ကပြီးဟာကြကြပေါ့နော်ကျွန်တော်တို့တော်တော်လေးဒီခိုက်တန်ရရအောင်ပေါ့နော်ပြီးလူသူ့အပါအဝင်ကျွန်တော်တို့တော်တော်လေးအားစုတွေကိုရည်ရွယ်ပြီးတော့မှဟိုတော်တော်များများကိုထောင်ထားခဲ့တယ်အဲ့အနေထားပေါ့နော်ကျွန်တော်လူငယ်အများကြီးတုံးရတဲ့အတွက်ဟိုအေရီယာလည်းကျေပ
တုံးပြီးတော့မှပဲဟိုရှာလာပူပြီးမြန်ဆန်တယ်ပေါ့နော်ကျွန်တော်တို့အတွက်ပေါ့နော်ကျွန်တော်ကအစီပေါ့နော်ပဲလို့ဆောင်တော့ထဲသွားတဲ့ချိန်တော့ဘာမှမပါဘူးနော်မိုးရွာတော့တိုင်းအေးပြန်တွေ့အိမ်မှာတော့ဆောင်တော့ရှိသေးလားမသိဘူးပြန်ယူမလို့အဲ့လိုမျိုးတွေ့ပစ္စည်းတစ်မျိုးမျိုးပြန်ယူမလို့အဲ့လိုမျိုးတွေ့လမ်းတဝဲရောက်တော့မိုင်းနေမိကျမအပေါ်နေနေလို့ကျမပြန်ကြတာပေါ့နော်အဲ့လိုမျိုးနောက်ကျတော့သွေးပူတဲ့တဲ့ချိန်ပေါ့နော်ကျမကြည့်ချက်တော့ဘာမှမဖြစ်တယ်လို့အဲ့လိုမျိုးနော်ချက်တော့ပြတ်တယ်ဗျာသွေးပူတယ်